စစ်တန်ဟိန်းနေအောင်ပေးထားပြီးငញ្ញញ្ញရေးခေါ်တန်တဟေးဟေးထွက်လာတော့ငញ្ញញ្ញရေးကဗျာပွဲတော်ဆိုတဲ့စာအုပ်၄ရက်ကဗျာတပုတ်ကိုတတိယမိရယ်စာအုပ်ကနှစ်ထောင်ဆန်ကနိုဘယ်မြန်မာစာပေပွဲတော်ရဲ့အစီအစဉ်နဲ့ထွက်လာပြီးကဗျာဆရာတရားနှစ်ဆယ်ကရေးထားတဲ့စစ်နဲ့ငញ្ញញ្ញရေးကဗျာတွေဆိုပါတော့စာအုပ်ရဲ့နောက်ဆုံးစာမျက်နှာမှာကဗျာဆရာမောင်စိန်းနီရဲ့အမှတ်ရစရာကဗ
ငယ်လေးကွယ်ပရိုက်ချင်လို့ကြပြဆရာတွေကအာယုံတိပါတယ်စကလုံးတွေဆိုတာဘယ်အချိန်မှာဘသူနှုတ်ကဘာစကားထွက်ရင်ဘာအနှစ်သာရလဲဆိုတာနှက်ပြီးသားလို့ပဲဆိုလိုက်ချင်ပါတယ်အခုလဲငင်းချမ်းရေးဆိုတဲ့မြင့်မြတ်တဲ့လောကနဲ့ရဲ့စကားကိုဘယ်ပါဇက်တွေနဲ့အတန်ပေးနေပြီဆိုတာကိုပြည်သူလူထုကသိပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EO ကနေတိုင်းရင်းသားတော်လှန်ရေးအင်အားစု ERO အထိတက်လှမ်းပြီးသူတိုင်းရင်းသားတွေကလည်းသိတယ်။စေအုပ်စုကထာဝရငင်းငင်းရေးခေါ်တံမှာဖယ်ချန်ထားတဲ့တကယ့်အင်အားစုအဖြစ်နိုင်ငံအနှက်ပေါ်ထွန်းလာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကကောင်းကောင်းသိပါတယ်။ဒီစစ်ကြီးသာစစ်စစ်မှန်မှန်စစ်သားတွေအချင်းချင်းတိုက်နေတဲ့စစ်ဆိုရင်ငင်းငင်းရေးဆိုတာစစ်သားတွေရဲ့နောက်ဆုံးအိမ်မက်ဖြစ်နိုင်မှာပေါ့အခုတော့တစ်ဖက်မှာကမစစ်တဲ့စစ်သားတွေအခုသူတို့ရဲ့ဂိုင်းကောင်းဆောင်ကြီးရဲ့ငင်းငင်းရေးဖိတ်ခေါ်ချက်ဟာအလိန်အလှဲ့အပြည့်နဲ့လာမယ်ဆိုတာတီလို့နဲ့အင်အားစုတွေကငင်းချမ်းကိုလိန်လှဲ့လိုက်ပြီးညံချင်းကျင်တာဆိုတာကိုခံရပါများတော့ပန်းနဲ့နေခဲ့ပြီဒါပေမဲ့အင်အားနေမြေနဲ့လူထုရှိတဲ့တက်တက်ချင်းစကားပြောကြတာတကယ့်အစ်စ်မှန်နိုင်ငံရေးဆိုပြီးတော်လိုင်းရေးအထယ်ကြီးပြက်တွေရဲ့လေတံကိုလည်းကြားရမှာပေါ့မဆန်သောအဆန်းတွေပါပဲကြပြဆရာကတော့တိတ်ဆိတ်မှုရဲ့ပြားဟာငှနေကြပန်းတွေတဲကရွာတွေမိရှို့ခံနေရပြီလို့လာပြောတယ်လို့ဆိုလိုက်တယ်ဟုတ်တယ်ကြပြဆရာတွေကတော့ဘလို့ဟန်ပန်ကိုကင်ဆွဲထားတာသူတို့ရဲ့စာရီယယ်တယုတ်လွန်ပုံရိပ်တွေထဲမှာမြို့ရွာတွေနဲ့အကြသားပြည်သူတွေဟာဒါလီရဲ့နာယီတွေထက်အစများစွာပုံပြက်ယွင်းပြီးတွန့်လိန်ကောက်ကွေးလို့မိโกနှံ့တွေနဲ့နာယီပေါင်းများစွာအိတ်ဆက်လို့လီကီကောကနေဆုတ်ခွာသွားရသူဂျာနယ်လစ်တယောက်ကစစ်ပြေးတွေနဲ့အတူတော်ရဲကညတွေအကြောင်းကျွန်တော်စီလှမ်းပြောတဲ့ဇကားတွေကိုသတိရမိတယ်။ချမ်းလွန်းလို့ဘလို့မှအိတ်မရပဲထထိုင်နေရတဲ့သူတွေဟာဘလို့အိတ်မက်တွေမက်မလဲ။ဗာရန်ပင်တွေဟာသွေးချောက်ရောင်ရွက်သေးတွေကိုမြေမှာပုံဩပြီးနှွေဦးပိုင်းအိတ်မက်ကိုမက်နေသလိုကျွန်တော်တို့မက်ကြရမှာပဲ။ဒီရွက်တီတွေတဲမှာရွက်နှုတ်ရွက်စိမ့်တွေများစွာပါနေတာကရင်နာစရာအတိဖြစ်ပါတယ်။ဒါကြောင့်ဂျိုးကူတန်ကြားရတဲ့အခါမှာငင်းချမ်းကြီးဂျိုးကူတန်လို့မထင်လိုက်ကြပါနဲ့။တဲဂျိုးရဲ့မာယာနှောပုံပြောနေတာပဲဖြစ်နိုင်ပါတယ်။ဒါလောက်လူမဆန်တဲ့သင်္ကန်းစာတွေတာရကတွေကိုပြနေတာစစ်ကြီးပြီးအောင်စစ်နဲ့လှီးမှပဲပြတ်တော့မှာဆိုတာတေချာလွန်ခဲ့ပါပြီစစ်ကြီးပြီးသွားကြောင်းဖြတ်ခနဲကြားလိုက်ရရင်အိမ်မက်ထဲမှာလို့မတွေးလိုက်ပါနဲ့ကျွန်တော်တို့လူထုပြည်သူတွေနဲ့အတူຫນွေဦးတော်လှန်ရေးတပ်သားတွေကသွေးတကွန်ထူပြီးယူခဲ့လို့ငင်းချမ်းရေးရလိုက်တာလို့မှတ်ယူလိုက်ပါအမှန်တကယ်နေ့ရက်များရောက်မလာခဲ့ခင်ကြပြဆရာရဲ့ဗာဒံပင်ကြီးလို့ကျွန်တော်တို့လည်းຫນွေဦးပိုင်းအိမ်မက်အရင်မက်ကြည့်ကြရအောင်ပါခင်ဗျာ။ဘာရန်ပင်ကြီးလိုငါလည်းຫນွေဦးပိုင်းအိမ်မက်ငါအရှိတရားတွေအရာထင်ဖို့
Legend a chain we go, nga saune twin needle. They say muye piaha, nga nija pantry dega juare. Misho canya bilu la biore. Kukuna mibe salo, nane, lungere, and it donzega. Piro e yoshin yo, and then we go, nga yare. Nga peto gide. Migo nan we go, nai bong miazwa, a sayin, nga taya. Nija zik kondwe siga, a tandwe ha. Amongo, jangong dwe the poe, satau jare. O wibye ka, one by tega. Pia sendu doha, jetun bu, a dwe ne, be nida. Tam yare, nga kebu, juzare. Kajiga, trotware. Let the bow maho, bam maho. Nan at the a dwe, kajiga, nibu dema, tagere. Midema, Shui young Bengan to her, cool candy. Shui young Ludare, meet out to in a twelade. Lay down a un out to Edema. Can I ask Subin to in it, Maha? Ye see, then we go, cheer a candle. Mimalong be met, Maha, Mathe machine, let to in it. Nale ha, ni yet a choy to twachalo. A child on we yet let we loo. A drink and bomb me to a chuppy, sick query bezago, light lamp, peso, dope then needy. Dirin say at Dwarigo, sipping at jewelry net, and mip yet swan no needy. Join one at Dory, say to her, Mother machine sit darribo, machine sonja, dirin at Banjalo. Tanema, Pianpio yame a john rinet, Banda pin we her. Do it chow young. Yet the rego, Nima bong obi. Nue ubai, a mego, many the loo, Nahale, melopo. Kodagonha, now tap yanzia, melurore, nasi. Now song, bezi, lego, Gaichi, tap yan doare. Bezi liha, Daniama, pyokja bi, Siji bi doajango, Piacane, nga, jala yadalalo.